Jesus Christ the King, Jesus Lord, He the King, Middle of the Night, Then she know when you know the higher of the Then look all on it, say, She was it. Did the thing in the nigger? Nita Banwe, the nigger need to call about it. The new opinion, Dogas, the nigger need to call about it. Did the nigger in the march, no doha? Dog, I yet don't know where, a son of Peggo, Dreaming, Jana Yavare. အဲ့ဒါကတော့သခင်ခရစ်တော်ဂျေရုရှလင်မြို့တဲကိုကြွဝင်တဲ့အခါမှာလူတို့ရဲ့ချင်းမြောက်ချင်းရရောစွာလိုက်လဲစွာကြိုးစိုးခြင်းကိုခံရတယ်။နောက်ရက်သိမ်မကြာခင်မှာပဲလူတို့ရဲ့ကဲ့ရဲ့ရှုပ်ချပြီးတော့မှလဝါကားတိုင်းတင်စေခြင်းတို့ပဲဖြစ်ပါတယ်။တန်ရှင်းတော့ရသပတ်ရဲ့အစဖြစ်တဲ့ဒီတနင်္ဂနွေမှာယေရုသခင်ရဲ့ဒုက္ခစတိရအသေးခံခြင်း ကျမ်းစာကိုကြားနာရတာဖြစ်လို့သခင်ခရစ်တော်ရဲ့ဒုက္ခဝေဒနာခံတဲ့ခြင်းနဲ့လဝါကားတိုင်းတို့အကြောင်းကိုစင်ကြင်ကြပါစို့သခင်ခရစ်တော်ရဲ့အသေးခံတော်မူခြင်းနဲ့ပတ်သက်ပြီးတော့မှတန်ဖိုးလူကကျမ်းစာတော်မှာရေးသားထားတဲ့အတိုင်းခရစ်တော်သည်ငါတို့၏အပြစ်များအတွက်အသေးခံတော်မူ၏လို့ဆိုထားပါတယ်တမန်တော်ဝိသုအခန်းကြီး 3 အခန်းငယ်14မှာတွေ့ရပါတယ်ခရစ်တော်သခင်ဒီလောကကိုကြွလာခြင်းဟာမိမိအသက်ကိုစွန့်ပြီးတော့မှလူအများကိုကယ်တင်ခြင်းဟာဖြစ်ပါတယ်တမန်တော်ဧဖိစုအခန်းကြီး 20:28မှာတွေ့ရပါတယ်ခရစ်တော်သခင်ရဲ့အသေးခံခြင်းမှာခမည်းတော်ဖခင်ရဲ့မြစ်တာတော်ကိုပို့ပြီးတော့မှသိမြင်လာရပါတယ်ခရစ်တော်ဟာငါတို့အတွက်အသေးခံတော်မူခြင်းဖြင့်ဖခင်သခင်သည် ငါတို့ဘောထရှိသောသူ၏ချစ်ခြင်းမေတ္တာကိုပြတော်မူ၏လို့တန်ဖိုးလူကယောမဩရာစာအခန်းကြီး9:10မှာပြောထားပါတယ်အဲ့တော့တန်ယောဟန်ဗက်တိစတာကလည်းပဲသခင်ခရစ်တော်ကိုလောကသားတို့၏အပြစ်ကိုချွတ်တော်ဖျားဤသွင်းခဲ့တော်လို့ညွှန်ပြပါတယ်ခရစ်တော်ရဲ့အသေးခံတော်မူခြင်းဟာအသွေးတော်သွန်းလောင်းခံရခြင်းဖြင့်လူအလုံးတို့အတွက် အပြစ်ဖြေလို့ခြင်းဟာပြုသောဗြိဉ္ဉ်သည့်ရဲ့ပူဇော်ခြင်းဖြစ်ပါတယ်။သခင်ခရစ်တော်ဒုက္ခဝေဒနာခံထမ်းရမှာကာယဆိုင်ရာစိတ်ပိုင်းဆိုင်ရာနဲ့ဝိညာဉ်ပိုင်းဆိုင်ရာဒုက္ခဝေဒနာသုံးမျိုးစလုံးကိုခံစားရပါတယ်။ကာယပိုင်းဆိုင်ရာဒုက္ခဝေဒနာအနေနဲ့ခရစ်တော်သခင်ဟာရိုက်နှက်ခြင်းတွေခံရပါတယ်။အားကိုမောပန်းခြင်းတွေဖြစ်ရပါတယ်။ သွေးချွေးစီးရိုခြင်းနဲ့ခံထမ်းရတဲ့ဒုက္ခဟာမနှဲလာပါဘူးလဲပြိုပါတယ်လဲကြပါတယ်ဒီခံထမ်းမှုဟာကာယခံထမ်းမှုကြီးမားခြင်းပါပဲသို့တော်လည်းပဲကျွန်တို့တို့အတူယူလိုက်ရမယ့်အချက်ကကိုရောရှင်လဲပါတယ်သို့တော်လည်းပဲပြန်ထတယ်ဆက်လျှောက်တယ်အဖခင်တော်ဖခင်ရဲ့အလိုတော်အတိုင်းအဆုံးတိုင်းထမ်းဆောင်တာကိုတွေ့ရပါတယ် ဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ကျွန်တို့တို့လဲပြိုကြတဲ့အခါမှာလည်းပဲအားမလျော့သွားပဲနဲ့ကိုရောရှင်ရဲ့ကားတိုင်ထမ်းခြင်းကိုနမူနာယူကယုံထကြပါစို့ကြိုးစားကြပါစို့စိတ်ပိုင်းဆိုင်ရာဒုက္ခဝေဒနာအနေနဲ့တန်လွင်ဥယျာဉ်မှာဆူတောင်းနေစဉ်မှာခံထမ်းရမဲ့ဒုက္ခဝေဒနာကိုမြင်အောင်ပြီးတော့မှစိတ်ညှိုးငယ်တုန်လှုပ်ခဲ့ရပါတယ်သူကူးတာပေးခဲ့တဲ့ သူကျွေးမွေးခဲ့တဲ့လူတွေဂျေဇူးကမ်းတော်ကိုခံစားရသလိုသူ့နောက်လိုက်တဲ့တပည့်တော်ကြီးတွေရဲ့စွန့်ပစ်ခြင်းတစ္ဆာဖောက်ခြင်းတွေကိုသူဝမ်းနှဲစွာခံစားရပါတယ်သူနဲ့အနီးကပ်ဆုံးသောသူတွေကသူ့ကိုစွန့်ခွာခဲ့ကြတယ်ဒီခံစားမှုဟာတော်တော်ကြီးမားတဲ့ခံစားမှုပါပဲဒါပေမဲ့ဒီကားတိုင်းခရင်ရှောက်လန်းစင်မှာအားပေးအားမြောက် အမြဲနဲ့အစဉ်ကူညီနေတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါကတော့အမိမေတော်ပါပဲနောက်ဆုံးကားတိုင်းအထိအမိမေတော်ဟာမိခင်ရဲ့ချစ်ခြင်းမေတ္တာပိသားခြင်းနဲ့နောက်ကိုလိုက်တာတွေ့ရတယ်ဒီလိုပါပဲမေတော်နဲ့လမ်းမှာတွေ့တဲ့အရက်မှာသူတို့ဘလောက်ထိကြေကွဲခံစားရမလဲဆိုတာကိုကျွန်တို့စဉ်းစားကြည့်လို့ရပါတယ်ဝိညာဉ်ပိုင်းဆိုင်ရာအနေနဲ့ဖျားရှင်ရဲ့ ဆုံးပြထားခြင်းကိုခံစားရတယ်။ဒါကြောင့်လည်းသူကကျွန်ုပ်၏ဖျားကျွန်ုပ်၏ဖျားအဘယ်ကြောင့်ကျွန်ုပ်ကို
Son Piet Thava Dhanilu Tu Nidaga Dago Shemagu Kanyi Nasakune Akhange Leza Chao Ma Chanudu Tuya Vare Now Son Chanine Lawa Gara No Jango Vimya Jemaare Gara No Ha Pyong Le Zire Ya Pshibare Gara In Sore Shou Cha Kanyare Ya Ha Chi Miao Chien Kanyare Ya Pshilare Aminala Lu Amyat Mienyare Tikaraiha Mingala Shireya Pshilabare Todubabe Karai noha Nyolinjin Pireya Pshibare Tejima Atashin Jindu Yashi Zibare Apie Duziaima Kedin Jindu Yashi Zibare Dokama Tukagu Nyolinjingu Pishwaneya Pshibare Karai noha Kung Ayuziya Pshibare Bawama keke dukari chongyare ka Kaara in langu shawyare krito dhkhen aaphin Cho pyanhaimbu khon aagu yashi la jabaare Kaara ino ha Sanmu na yuze aaphin labaare Kaara ino ma krito dhkhen ye Naicha jien sunlu chen Chichin parmi miyagu Chanoto miyendwe bido ma Sanmu na yuze aaphin labaare Kaara ino ha chanoto atwe Allah chay shwe se ya tata mho phane Atu yu lai shao phu bhe phe baare Nga nao do lai do lo do du di Mimi go go nyin bhe se Mimi lawa ka rengu le Thang yue Nga nao do lai se lo Kuro shen ga sain kho baare Da yam lo jino do ye bua ma Ka rengu miya no bhi Kuro shen go do yu le Shao lan ja ba so Krito ye atato sonya ma Dagaba lo mao ati pshikhe re lo Chansa roga sure Kaba loga ye alinyao Main dobi pshito lebe Alinthi dhkhu ha Potwa khe baare Baymano ye kalaga ha lebe Alega ni na chankwe doare Baymano ye ato miya so ne ya go Kalaga dhkhu ne Kaatha bido ma Yahan chike da lin di ne ya go Wengwen shi baare Toda lewe Nidu maso Nienhai doa babi Dama hong ye Nigong ha Piyashin ye Chichin mieta go Dagaba longgo Nienya babi Adewe ga Kriyan Taiwan ye Bahu chacha ha Yakuma sa bido ma Jerusalem Jang bai meno jita Maho doa babu Dakin yezu ga Gaba yaya ma shire Lu a longgo Swe song Siyo maare, patama uzong ta u ni ne, ludiya ta mu ga, kuro ye de khano mu jingu, ta de tuke de, tu ga, idu di amman sin sin pshao ma do du pshite lu suge baare. Ta u jing, pshyata khen ye jedu ro ha, ludo ye atena longu, ti dwe se jangu, ti da se baare. An o jing shige du ludiya ta mu, Nauna yagare takhone du Dokha siya len nao gu laikere miyodami miyane Luzu luwe ha Saiti kai chen miyazwa ne Mimiro ne ingo piyange jare Chinoto gozi lebe Bawa ma alin piyao bi Mao mai ne Jinsan ya jayne Chombu jama ba Chone jama ba Ati jem wane neyare che Tepedaga mimi ebo nale mu luere che Piana jing, song shou mu di ne jong ya de ching, chicken du di di song ya de ching, a lo kwe ma si sin ya de ching, di ching ni ha, bawa ye bong jia jing ni ba be. Di lo jia de ching miu ma, kuro ga jino du du alin pshi ba de, alin shing gu mi ko liya bawa da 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 kao xiao long nai, do ka gu yin sai, ga lan gu tan ngan nao lai san su de, kuro shing ye sing ko dan gu, Ye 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 yongji jene chanoto sele shaolan jaba su Jana du bong nalong sewan nyen nyan jaba si